မင်္ဂလာပါခင်ဗျာ Lucky Diamonds မြန်မာရဲ့မလုံးမြိုင်မျိုး Strand Hotel မှာပြုလုပ်မယ်စိန်တယ်ကြောက်တယ်အထူးအယောင်ပွဲတော်ကြီးကို September လ29ရက်နေ့မှာ October လ3ရက်နေ့အထိနိုင်ငံကျော်အမှုပညာရှင်များစွာနဲ့အတူမနက်9နာရီနေပြီးတော့ညနေ6နာရီအထိခမ်းနားစွာကျင်းပရောင်းချပြီးသွားမှာဖြစ်ပါတယ်နောက်ဆုံးပေါ်စိန်တယ်ကြောက်တယ်ဒီဇိုင်းအသစ်များGIA ဘိုင် Lucky Diamonds ရဲ့ GIA စိန်တယ်များကို Lucky Diamonds မြန်မာရဲ့ Chairman ဥကျော်ရင်ဘတ်ထရစီ 40% off ရေရောင်းချပြီးသွားမှာဖြစ်ပါတယ်။၅ချက်တာအတွင်းသိမော2500နဲ့တန်ဖိုးကြီးဆိုင်ကင်၅စီးအပါဝင်ဘလာမပါချက်ချင်းပေါက်ချက်ချင်းယူကန်ဆယ်မဲ့အစီအစဉ်တွေလည်းပါဝင်သွားမှာဖြစ်ပါတယ်။၃လအရစ်ကြနဲ့ရောင်းချပြီးသွားမှာဖြစ်ပြီးတော့ဝယ်ယူသွားတဲ့စိန်တယ်များအားလုံးအတွက်ကိုစိန်စစ်ချက်ကိုတပါးနဲ့ထုတ်ပေးသွားမှာဖြစ်ပါတယ်။ဒါအပြင်ကျွန်တော်အပါဝင်မေပကြီးစုထက်လိုင်းဆွေအစိုးရဦးချစ်ကောင်မေခလာချယ်ရီသင်းနဲ့လိန်မော်သီးတို့ကလည်းမလမမြို့မှာရှိတဲ့စိန်ချစ်သူပြည်သက်များနဲ့အတူတူဆုံတွေ့ပြီးတော့ဖြော်ပြရေးအစီအစဉ်များကိုလည်းကျင်းပပေးသွားမှာဖြစ်ပါတယ်။ဝင်ကြီးအခမဲ့ဖြစ်တာကြောင့်ကြွားရောက်အားပေးနိုင်ပါကြောင်းဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာကျွန်တော်ကတော့29ရက်နေ့မှာ Lucky Diamonds မြန်မာနဲ့အတူတူရှိနေပါမယ်ခင်ဗျာ